မင်္ဂလာမနက်ခင်းပါရှင်မြစီမတီဗီရဲ့ဇူလိုင်လ2ရက်နေ့မနက်10:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဥက္ကဋ္ဌတိုက်ပွဲအတွင်းစစ်ကောင်စီတပ်သားတွေတေဆုံးနေတဲ့ရုပ်သံဖိုင် Vino စစ်ကြောင်းထုတ်ပြန်တဲ့သတင်းတေဘော်ဘိုးကြေးရွာအလေကိုလေရင်နဲ့ဘုံကျဲတာကြောင့်ရွာသား3ဦးတေဆုံးတဲ့သတင်းရမပင်မြို့နယ်ကရွှေနယ်သွေးတပိတ်စစ်ကြောင်း426ရက်မြောက်ချိတက်ဆန္ဒပြတဲ့အကြောင်းဆွီဒင်နဲ့ဖင်လန်တို့ရဲ့နေတိုအဖွဲ့ဝင်လျှောက်ထားမှုရုရှားအတွက်ပြဿနာမရှိကြောင်းပူတင်ပြောတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဥက္ကဋ္ဌတိုက်ပွဲအကြောင်းကိုတင်ဆက်ပေးကြပါတယ်ကရင်ပြည်နယ်မြဝတီခရိုင်ဝေါ်လီမြိုင်ဒေသဥက္ကဋ္ဌတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားတွေတေဆုံးနေတဲ့ရုပ်သံဖိုင်ကို Vino စစ်ကြောင်းဟာမနေ့ကဇူလိုင်လ1ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အဲဒီရုပ်သံဖိုင်မှတ်တမ်းထုတ်ပြန်ချက်မှာဥက္ကဋ္ဌတိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတို့ရဲ့အသက်ပေါင်းများစွာပေးဆက်လိုက်ရပါတယ်ဒလန်ဟာအလွန်ကြောက်ဖို့ကောင်းတယ်စစ်ကောင်စီတပ်ရဲ့လေရင်တွေကျဲချတဲ့ဘုံတွေဟာသူတို့တပ်သားတွေကိုတေဆေခဲ့တယ်ဆိုပြီးရေးသားထားတာပါစစ်ကောင်စီရဲ့ခြေကုပ်စခန်းဖြစ်တဲ့ဥက္ကဋ္ဌစစ်စခန်းကို KNDO, KNLA နဲ့ PDF ပူးပေါင်းတပ်တွေဟာဇွန်လ26ရက်နေ့ကနေစတင်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်သား50ကျော်သေဆုံးခဲ့ကြောင်းလည်းသိရပါတယ်ရှင်။ရှူလိုက်ရှူလိုက်အမခွေးသေးတယ်ခွေးသေးတယ်ညောတန်ရာပြောင်းလဲညောတန်မခေါ်နေကလားတော့တာဝဲဝဲဝဲခွေးခွေးကလုံးအမလေးမြေလုံးနေရတယ်ရှင်းရလာလေဂျုံမကောင်းနဲ့မကင်နဲ့အကောင်လို့ဇက်နဲ့မကင်နဲ့မတန်းလဲအိဆုလာမယ်ငါတောက်တော့မဟုတ်တာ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 ကိုကြည့်ရှင်းဦးမပစာဆောင်ကွာအတွေးတွေဆောင်နေမရတော့နားလာရောက်ပါလိခွေးရခွေးခွေးပါဆိုမှာကိုကခွေးတော့နားပါဘာတို့ကျွန်တော်တစ်ချက်လောက်ရဲ့တယ်ဘာဝိုင်းဖိုင်ခါအားရရပါအားရရပါခါဘောခါဘောနိုင်တားရရားရရပါဒါရရပါအားရရပါအမေအားရရပါလာခါဒီဘယ်လိုလဲလောက်ပြောဒါအားရရပါမင်းအားရရပါခါတော့ဘောခဲตีนามแม่ล่าไล่ด่ากว่าอะรู้มาตาดิมาแล้วตีพี่ล่ะนี่อยู่รอบนี้ก็เลยคุณคุณสมัครได้สิWhat is that?
วสิจังก็ถ่ายพอลูกคลอกันคลิวานลูกกันอะไรอ่ะฮะเออไม่ละไม่ไม่อ่ะกูชิดเธอน้อยดูเฮ้ยท่าหรือว่าผมว่าไม่ไม่เพ่ไม่อะไรตีรอแม่เฮ้ยท่าแล้วไม่เนี่ยดีกันเหรอตาปากกูตีกูเปลี่ยนตาก่อนเอาวะตีป้าอ่ะตีตาป้ามีเหรอลีว่าเราดีกันဆက်လက်ပြီးတိဘောဘုတ်ကြည်ရွာကသတင်းကိုတင်ဆက်ပေးကြပါမယ်။ကရင်ပြည်နယ်မြောက်ဒီခရိုင်ဝေါ်လီမြိုင်ဒေသမှာရှိတဲ့တိဘောဘုတ်ကြည်ရွာအလေတက်တဲ့ကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ရွာသား၃ဦးတေဆုံးခဲ့ရကြောင်းမြေပြင်သတင်းတွေအရသိရပါဗျ။ဇူလိုင်လ၁ရက်နေ့ည၈နာရီခွဲဝန်းကျင်မှာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့တိဘောဘုတ်ကြည်ရွာကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။စစ်ကောင်စီကလေကြောင်းနဲ့အခုလိုအရသားတွေကိုဦးတည်တိုက်ခိုက်ခဲ့ခြင်းကြောင့်ရွာသား၃ဦးတေဆုံးခဲ့ရတဲ့အပြင်ဒေသခံအချို့လည်းဒဏ်ရာတွေရရှိခဲ့ပြီးတော့ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပါတယ်။ဘုံကျဲတိုက်ခိုက်ခံခဲ့ရတဲ့ကြေးရဟာမေလမှာ KNLA, KNDO, PDF ပူးပေါင်းတိုက်ခိုက်သိမ်းပိုက်ခဲ့တဲ့စစ်ကောင်စီတပ်ရဲ့တစ်ဘောဘူစခန်းဖြစ်ပြီးတော့ဆက်လက်တိုက်ပွဲမဖြစ်ပွားခဲ့တဲ့အတွက်ဒေသခံတွေပြန်လည်နေထိုင်ခဲ့ခြင်းဖြစ်ပါတယ်။စစ်ကောင်စီတပ်ဟာဇွန်လ26ရက်နေ့ကနေစတင်ခဲ့တဲ့ဥက္ကဋ္ဌတိုက်ပွဲအတွင်းမှာအထူးအခအကြဆုံးများစွာရှိနေခြင်းကြောင့်လေကိတ်ကောဒေသနဲ့ဝေါ်လီမြိုင်ဒေသကိုအင်အားအများပြားနဲ့စစ်ကြောင်းထိုးနေရကြောင်းသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရင်းမာမင်းမြို့နယ်ကတပိတ်စစ်ကြောင်းအကြောင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းရင်းမာမင်းမြို့နယ်အတွင်းမှာရှိတဲ့ရွှေနယ်သွေးတပိတ်စစ်ကြောင်းဟာနေမြေရင်းမတည်ငြိမ်မှုတွေကြောင့်နေပြည်သူလူထုအင်အားများစွာနဲ့မနေ့ကဇူလိုင်လ၁ရက်နေ့မှာဆက်လက်ချီတက်ဆန္ဒပြခဲ့ကြပါရယ်။ချီတက်ဆန္ဒပြရမှာလူငယ်ဆိုတာလွတ်လပ်မှုကိုလိုလားတဲ့သူတွေဖြစ်တဲ့ဆရာနာရှင်စနစ်တည်မြဲနေပါကလူငယ်တွေရဲ့လွတ်လပ်ခွင့်တွေဆုံးရှုံးနေရမယ်။ဒါကြောင့်လူငယ်တွေဟာဆရာနာရှင်စနစ်ကိုအပီးတိုင်းတိုက်ထုတ်နေကြတာပါဆိုပြီးတပိတ်ခေါင်းဆောင်ကပြောပါရယ်။တွေ့မအေးရဲ့ရွှေနယ်သွေးတပိတ်စစ်ကြောင်းဟာဆရာနာရှင်စန့်ကြီးဆန္ဒပြမှု426ရက်မြောက်နေ့အဖြစ်ချီတက်တပိတ်မှောက်ခဲ့ခြင်းလည်းဖြစ်ပါရဲ့ရှင်။နောက်ဆောင်သတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ဆွီဒင်နဲ့ဖင်လန်တို့ရဲ့နေတို့အဖွဲ့ဝင်ရှောက်ထားမှုရုရှားအတွက်ပြဿနာမရှိကြောင်းပူတင်ပြောတဲ့သတင်းမှာသတင်းပြည်စုံကိုတော့ရုပ်သံဖိုင်မှာဆက်လက်ရှုစားကြပါရှင်။နေတို့အဖွဲ့မှာဖင်လန်နဲ့ဆွီဒင်တို့ပါဝင်မှုကပြဿနာမရှိဘူးလို့ရုရှားသမ္မတဗလာဒီမီယာပူတင်ကဇွန်လ29ရက်ဗိုလ်တူးနေ့မှာပြောကြားခဲ့ပါတယ်။ယူကရိန်းလိုဆွီဒင်ဖင်လန်တို့နဲ့ကျွန်တော်တို့မှာပြဿနာမရှိပါဘူးလို့ပူတင်ကတက်မင်းနစ္စတာမျိုးတော်အက်ရှ်ကာဘတ်မှာသတင်းစာရှင်းလင်းပွဲအတွင်ပြောကြားခဲ့ပါတယ်။ဆွီဒင်နဲ့ဖင်လန်တို့နေတိုအဖွဲ့ထဲဝင်တဲ့အတွက်အနောက်ရှက်ဖြစ်စရာမရှိပါဘူး။ဆွီဒင်နဲ့ဖင်လန်တို့ဆန္ဒရှိရင်ပူးပေါင်းနိုင်ပါတယ်။သူတို့အပေါ်မှာမူတည်ပါတယ်လို့ရုရှားခေါင်းဆောင်ကဆိုပါတယ်။ဒါပေမဲ့ချင်းချောက်မှုတွေဖြစ်လာနိုင်တဲ့စစ်ဘက်ဆိုင်ရာကိစ္စများနဲ့စစ်ဘက်ဆိုင်ရာအခြေခံအဆောက်အုံများကိုအဲ့ဒီမှာဖြန့်ကျက်ချထားလာမယ်ဆိုရင်တော့တူညီတဲ့ချင်းချောက်မှုများကိုတုံ့ပြန်ဖို့တာဝန်ရှိပါတယ်လို့ပူတင်ကပြောကြားခဲ့ပါတယ်။ဖေဖော်ဝါရီလ24ရက်ကယူကရိန်းအနောက်ပိုင်းကိုရုရှားရဲ့ကျူးကျော်စစ်စတင်ပြီးနောက်ပိုင်းဆွီဒင်နဲ့ဖင်လန်နှစ်နိုင်ငံစလုံးကနေတိုအဖွဲ့ဝင်ဖြစ်လျှောက်ထားဖို့ဆုံးဖြတ်ခဲ့ကြပြီးဗိုလ်တူးနေကမက်ဒရစ်မှာကျင်းပခဲ့တဲ့နေတိုထေတီအစည်းအဝေးမှာအဖွဲ့ဝင်အဖြစ်အတည်ပြုနိုင်ရေးတရားဝင်လုပ်ငန်းစဉ်ကိုစတင်ခဲ့ပါတယ်။ယခုအချိန်ထိအောင်ရုရှားက Nordic နှစ်နိုင်ငံရဲ့နေတိုမှာမေးဖြစ်လာမယ့်အလားအလာအပေါ်အမြဲတစေဝေဖန်ခဲ့ပြီး၎င်းဟာနိုင်ငံတကာလုံခြုံရေးအတွက်မတည်မငြိမ်ဖြစ်စေမယ့်အချက်ဖြစ်လာမယ်လို့ပြောဆိုခဲ့ပါတယ်။ယူကရိန်းပဋိပက္ခအတွင်းမာမေးအဖွဲ့ဟာ၎င်းရဲ့ဩဇာလွှမ်းမိုးမှုအခိုင်အမာရရှိရေးအတွက်ကြိုးပမ်းနေကြောင်းနဲ့နေတိုရဲ့ Empire ရင်မှန်းချက်များအတွက်ပူတင်ကရှုတ်ချခဲ့ပါတယ်။ယူကရိန်းနဲ့ယူကရိန်းပြည်သူတွေရဲ့အကျိုးစီးပွားဟာအနောက်အုပ်စုနဲ့နေတိုအဖွဲ့ရဲ့ရည်ရွယ်ချက်မဟုတ်ဘဲသူတို့ရဲ့ကိုယ်ပိုင်အကျိုးစီးပွားကိုကာကွယ်ဖို့ကြိုးပမ်းနေတာဖြစ်တယ်လို့ပူတင်ကပြောကြားခဲ့ပါတယ်။အတ္တလန္တိတ်မဟာမိတ်အဖွဲ့နဲ့အမေရိကန်ပြည်ထောင်စုအတွက်သူတို့ရဲ့မဟာမိတ်အင်အားကိုစုစည်းနိုင်မဲ့ပြင်ပရန်သူလိုအပ်နေတာကြာမြင့်နေပြီလို့ရုရှားခေါင်းဆောင်ကဆိုပါတယ်။အီရန်ကြတော့အဲ့ဒီအတွက်အဆင်မပြေဘူး။ငါတို့ကမှသူတို့ဘက်မှာကဘာကိုစူးစီးဖို့အခွင့်အရေးတွေပေးထားတယ်လို့၎င်းကဆက်ပြောပါတယ်။မြစီမား TV ရဲ့ဇူလိုင်လ2ရက်နေ့မနက်10:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။